โอ้แต่ซะเว้ยจังเราตายอีอ๋อลงว่าไม่ตัดတော့อูมาริโอลงว่าอัญญ์อยู่ท่องนี่อ่ะครับโอ้เนาะด่าတော့จังเรามาริโอဖြစ်တယ်သူရတဲ့အကောင့်နဲ့ဝင်လာဖြစ်ပါတယ်သူအသက်17အသက်17နှစ်ရောက်ပြန်ချိန်တာတစ်ဖက်ကတော့ rich က rich ဖြစ်ပါတယ် rich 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 เนาะ rich number rich ပေါ့เนาะ ကျွန်တော်တို့ let's go guys ကျွန်တော်တို့ mario vs risk ကတော့ risk ကတော့ကျွန်တော်တို့ လက်ရှိเนาะ risk ကတော့ risk mario 9 မှာပါတယ် ကဲကျွန်တော် up ပေးကြပါဦး ကိုကြိုက်တဲ့ player တွေကို up ပေးလို့ရပါတယ် เนาะ ကျွန်တော်တို့ဒါ hangan ပြတယ် ကြေးဝဲဖြစ်တယ် fine နေပါတယ် အကုန်စစ်ပြီးသွားပါပြီ ကဲ ကျွန်တော်တို့ အနိုင်ရှုံးကိုတော့ မကြခင်မှာ 12 dollar တော့မှာပဲဖြစ်ပါတယ် ခင်ဗျာ ကျွန်တော် လက်ရှိ mario vs risk ကတော့ ကျွန်တော်တို့ စလာပါပြီ ကဲ ကျွန်တော်တို့တစ်ဖက်ကတော့ mario တစ်ဖက်ကတော့ ကျွန်တော်တို့ ดาชั้นใต้ตาลีบ่เนาะโอเคแกนตาลีก็ไปท้าไปพี่ครับเนี่ยดิบะจ้ํามาพิกันไฟร์ไปท้าไปพี่เราดาวช็อตดามาริโอดาเปลี่ยนรอบปัดท้าเลยมาริโอดาวช็อตรอบดาเปลี่ยนไปไอ้หน้าเลยเปียดา 17 เล่นเนี่ยดาเปลี่ยนรอบฉินเลยแกมาริโดาเมก็ตลอดเลยกายว้าแกพี่สอมา2เช็ดนอกซ้อมวันที่ไปเจอเรามาริโดากาวตัวดาเปลี่ยนเลยพี่รอบัดรอบปัดท้าเลยมาริโอ Okay, Mario 1 game ก็ซะไปแล้วตะพัดก็เพลเยอร์ก็ไปไล่ได้ครับเนี่ยมาขึ้นนี่ดูกว่าเนี่ยหุบเสียหุบเนี่ยอะคือจนเรายังไม่ออนไลน์อยู่จนเอ่อไม่ออกเนี่ยเมียนมามาได้ติดTikTok like จิจินเนี่ย VPN ฝึกมาย่ะมั้ยเนี่ยหุล่ะโอเคโอเคโอเคจะไปแล้วมาริโอ Okay, Mario, ကျွန်တော်ကန်းစားပေးထားတယ်ခင်ဗျာ။ဒါကြောင့်မတက်လာခဲ့ပြီ။ကျွန်တော်မာရီယိုဒါကြောင့်မကျွန်တော်ပြန်လည်းပြီးအိမ်သားတွေမာရီယိုပေးရဒမ်ဘစ်ကကောင်းနေဗျာ။ဒါပေမဲ့မရဘူး။ဒါမာရီယိုပေးရဒမ်ဘစ်ကတော့ကောင်းကောင်းနေပါပဲ။နိုင်ပြ။ကဲမာရီယိုလုံးဝခေးရတော့မရရှိသေးဘူးဗျာဒီချိန်မှာ။သူအနေငယ်တော့တိုင်ပတ်နေခဲ့ပြီပေါ့နော်မာရီယိုနေနေရတော့။ကဲဖော်လိုဝါလေးလုပ်ပေးကြပါဦး။ရှယ
ကဲမာရီယိုရှုံးလိုက်သွားမလားနိုင်သွားမလားဆိုတော့ကြည့်ရမယ်ဟောပေးရဓာမီရနားလိုက်တာအော်မာရီယိုတိုင်ပတ်နေပြီတိုင်လို့ရေနော်ကဲ 3C ဗျာမာရီယိုအိုင်ပတ်နေလားဟုတ်ပါတယ်လက်ရှိသူတိုင်ရောပတ်နေခဲ့ပြီနော်ဘာကြမ်းတက်လာပြီမာရီလုံးဝကင်းမရရှိသေးဘူးပြဒီချိန်ထိကိုโอ้โอ้တဆက်ပဲကျွန်တော်သားကြီးအော်လုံးဝမတက်တော့ဘူးမာရီလုံးဝအငိမ်ကိုထောက်နေရပြโอ้3-1 ပါ Mario 1 game တော့စပြီးတော့ရရှိထားပါပြီ။ကဲ။ကျေမေကန်ကောင်းပါသေးခင်ဗျာ။ကဲ Mario ထက်လာခဲ့ပြီ။ဘယ်ကြမ်း Mario တောင်းကျအိမ်သားဆိုနေတမ်းမှာ reach တော့ကိုင်းတော့သွားပြီ။ Oh my god ။ဟဲ့ဘက်တော်တော့ပြန်အိမ်သွားတာဟဲ့ဟိ။ 4-1rich ကျွန်တော်လက်ရှိနေတာပါဆို 4k ပါ rich က 4k ပါခင်ဗျာဒီဖက်က 50 pro map ဖြစ်ပါလေကျွန်တော် mario ကတော့ ipad gen 9 map ဖြစ်ပါလေခင်ဗျာဒီနေ့ကတော့ mario fan တော့စိတ်မကောင်းစရာဖြစ်တော့မယ်ကွာအဖက်ကအိုးမရဘူးကွာအဖက်ကသူ့ကောက်သူဝင်လို့ရတယ်ဟိုး
risk ကကောင်းတယ် risk ကကောင်းတယ် risk ကကောင်းတယ်ပြောတော့ဆယ်သိန်းကြီးစောင့်နေရလားဟုတ်ပါတယ် risk ကတော်တော်ကောင်းကောင်းနဲ့မပါနေဗျအမှန်တည်းပြောရရင်တော်တော်ကောင်းနေဗျเนาะဟုတ်ဟုတ်သွားပြီတင်နေမာရီယိုဖန်အတွက်တော့ကျွန်တော်စိတ်မကောင်းစရာတော့ဖြစ်တော့ပါတော့โอเคก้าวมาพี่เป็ดเซเว่นวันมาH1 Okay Okay ကျွန်တော်တို့ဒါ gain number 1မှာတော့ K အလောက်ပြတ်သွားရင်တော့အဆင်မပြေလောက်တယ်မှာပါတယ်ကွနော် Okay rich တလာခဲ့ပြီ richโอ้ยาวยาวไม่ยาวโอ้โหเกอารมณ์มั้ยเราดู GG Rich โหแช่แม่ไปบ่าวเนาะ GG Rich บ่าวเนี่ยก้าวมาเลยเนี่ย GG บ่าวเว้ยสุเป็ดตัวไอ้นี่อ่ะลงมาตีจ่าเลยมันกันเนี่ยมาริโอก็တော့ลงมาไทม์ปัดနေแกบีมาริโอตึกไม่เย้ด่ามาริโอฉิอะนี่ดูฉิตะคาเร่เป็ดตัดไล่โหลยามาริโออ่ะดิล่ะไม่เย้อูตูผิดเนี่ยအဲ့လိုမယုံကြည်ရလားကိုယ့်လက်ကိုယ်ကိုဘာဖြစ်တာလဲဒါပထမဆုံးဒါတားရဲ့ဒါပွဲဥထွက်လေဒီချိန်မှာမင်းအကောင်းဆုံးအေးအကောင်းဆုံးဆိုတဲ့အနေအထားတစ်ခုမှမပြသရမယ်ဒီချိန်မှာလေအမှန်တည်းပြောပြတာကဲလိုက်လေး 1K ပြောင်းကျွန်တော်တို့ဒီ Facebook fan လေးတွေ viewer 900လောက်ရှိရနော်လိုက်လေး 1K ပြောင်းအားလုံးပဲလက်မလေးအသေးလေးနှိပ်ပေးပါဦးနော်တိုင်တယောက်ချက်စီလောက်လား follower မလုပ်ရသေးတဲ့ viewer လေးတွေအများကြီးရှိပါတယ်ကျွန်တော်ရဲ့ Facebook မှာပေါ့နော်ဒါ like ရှင်းချစ်ရှုပေးနေ viewer လေးလောက်ပါအောင်တယောက်ချက်လောက်တယောက်ချက်လောက်တိုင်လို့နော်လိုက်လေး 1K ပြောင်းလို့400လောက်ပဲလို့တော့နော်တက်လာပြီကျွန်တော် Mario Insave မာရီယိုလုံးဝတောက်လျှောက်လေးတော့ပြန်တော့ခန်းတော့ခန်းပတ်လာခဲ့ပြီ 3K ဆိုရတာရလက်လေးတစ်ခုတော့ဖြစ်လာခဲ့ပြီ Okay AC ပဲဒါလုံးဝဒါတောက်လျှောက်လေးတော့ဒါသူ့ရဲ့အကောင်းဆုံးဆိုရအနေသားတစ်ခုမှာတော့ပြန်လဲပြီးတော့ဒါရောက်တော့ရောက်လာခဲ့ပြီဆိုဒီပတ်ချက်မှာရှင်ပြတ်တားတယ်မာရီယိုနောက်ဆုံးတစ်ချက်ပဲဆိုဖတ်ပြီးတော့နောက်ပြီး 1K ပေးလိုက်ရပြန်ပြီခင်ဗျာเนาะဘာသာတွေเนาะပြည့်စုံတင်ပါတယ်เนาะကန်တို့ရဲ့ TikTok မှာတဲ့ App follower ထားတယ်ကျွန်တော်ကိုကန်ရဲ့တက်တော်နဲ့အဖေ follower ထားရအောင်ဆိုတာပဲ။ဒါကြောင့်တက်လာခဲ့ပြီ။မာရီယိုအဲ့တိုင်းပြည့်နိုင်တယ်လို့သိလား။အမှန်လည်းပြောပြတာ။ तू ကဘယ်လိုနေပြည့်နေလဲမသိဘူး။ तू ကဘယ်လိုပြောမလဲဆိုတော့ तू အရင်ကနေပြည့်နေရဗျာ။သူ့ကိုယ်သူယုံကြည်မှုတွေပျောက်ဆုံးနေရအမှန်လည်းပြော။ तू ကောင်းနေဗျာ။အခု तू ပြစ်သွားတဲ့ပုံစံတည်းတော့မစိုးဘူးလေ။ချက်မအောင်မထီပါရအောင်ကလေးလူကြီးကလေးနဲ့လူကြီးလူပဲဆိုတော့လက်ရှိနေတာမှဆိုရင် 114 ပါပွဲကစားချိန်2မိနစ်ပါခင်ဗျာကျွန်တော် gain number 1ပွဲစဉ်ကတော့ဒါ rich ကပဲဦးဆောင်ထားသလိုဒါ emo နဲ့ lady တော့ဒါတိုက်တော့တိုက်ကုန်ပြီလို့ပြောလို့ရတယ် rich okay ပါတော့တောက်ချောက်လေးတော့ဒါပေးတော့ပေးတိုင်းဆိုပေးမယ်လေကျွန်တော်ဒီဘက်ကမှတောက်ချောက်ထိုင်တာလှုပ်ပေးထားတယ်ကျွန်တော် rich ချပြီးတော့နောက်တော့ 1k ကျွန်တော်ချက်ပြီးယူတော်ရင်းနေပဲချွဲ40 4ဆိုရတဲ့အနေအထားတစ်ခုပါပဲလက်ရှိနေသားမှာဆိုကျွန်တော် Mario အတွက်ကတော့ကျွန်တော်တို့ဒါ gain number 1ပွဲစဉ်ကတော့အကောင်းဆုံးတော့မဖြစ်ခဲ့ဘူးဒါ gain number 2တွေ gain number 3တွေမှာတော့ပြန်လည်ပြီးခံမနိုင်ပါသေးဘူးဆိုတောင်းရင်းနဲ့ပဲကျွန်တော်တို့ gain gain 1ပွဲစဉ်တွေပြီးဆုံးသွားမှာဖြစ်ပါတယ် Mario ကြည်ကြည်ပါ brother ရေနော် Okay ကျွန်တော်လက်ရှိကတော့ iPad versus ကျွန်တော်တို့ဒီ15 Pro Pro ဖြစ်ပါတယ် Mario ကတော့ဒါ60လာမသိဘူးနော်တစ်ဖက်ကတော့ဒါ120 90တင်တယ်အလိုမကိုမဖြစ်နိုင်တော့တဲ့အနေအထားတစ်ခုပါပဲဆိုတော့အဲကျွန်တော်တို့
오호 가운 말이 영화 스키 니 다만 토리우 내나 쿠리 야운이래다 리스크 트윈이 앞에 바레스로 54와 오케이 마리오로 다 터도 와게비 다 오케이 저로 게이 넘버 2 다 마리오 버스 저로 다 리스크 가로 다 피안레비로 다 사라바비 피 바레 저로 다 간단 가로 마리오 사비 피다 리스크 롱와 터도 터 라게비 now ma thap pi lo yau la kai mai lo tai pat ni da ta ye me sao yan tai pat da be me hu ji ya da le na ba do ri ki la e se bo ni le ta bae mai be na ya na ta bae mai be ma le ha me ya hou ba ma la me mya do mya wa yi โอเค ကျွန်တော်တို့ကပြန်ခံပတ်နိုင်ပါသေးပဲကျွန်တော်တို့ကစူတောင်းပြရမှာပဲဖြစ်ပါတယ်ကျွန်တော်လိုက်လေးဝိုင်းငယ်ပြပနဲ့ရပဲလို့ပါရဲတာယူနေပြကြပါဦးပေးတာလိုက်ပါတော့ကွာစိတ်ပြက်စရာကြီးရဲ့ဟာကိုယ့်ရဲ့အိုင်တော့ကိုဖိုင်တယ်လို့မှန်ပါလေဘာဖြစ်လို့စိတ်ပြက်နေကြတာတော့ဟမ်ဘာလို့စိတ်ပြက်နေကြတာလဲလူဆိုတာအမားနဲ့မကင်းပါဘူးအော်သူအိန်းနာကမမှန်ဘူးဖြစ်နေတယ်သူအိန်းနာကဒီလိုကြီ
好。哦，我讲 A 个二的，哎，我讲了高点的，他们马里奥说话，你们在楼内里啊，没落地嘛吧？弄弄你的，啊，我烟弄，他妈别空的，空的，空的，哦，没地了嘛，没有地啊，嘛空没的喏。Okay, two, three, bar. Who back a gown, baby? Who back a alien, salon? What am I? Oh, nice! Gown, gown, gown. I don't know the game, I want to. Lobby. Hmm? Pitch out, I'm a pass. Oh, die. Okay, so let's see how the 4-3 da wangi risk ka be ta ra phit par de. A pe ni bar de, chan wa tit to follow up lut taw bi ja maw kham ya. Oh, la re hi, sa lai da. La lai da Mario show bi kham ya, no? Chan lo te ja wa bi, no? มาเรื่อยนายนี่เนี่ยดีกว่ามาโอเคถ้าเราแกบีจะเป็นมาริโอดาวดาวเช่าลีโร่ดาวก้าวต้นเปลี่ยนเลยบีโร่เอโร่เอียนเปลี่ยนดีเลยโอเคมาริโอมาริโออาบียาบ่าวเอามาเดียวจะมาเราเดียวจะมาเราตายดูก้าวเนี่ยก้าวเนี่ยก้าวเนี่ยเนาะไหนเสียไหนไหนริชการ์ดเราก้าวก้าวเนี่ยมาป่าเลยฮะทำไมมาอย่าสองแม่ยาวเลยทำไมมาอย่าฮะได้ไหมเราหมดเช่นเราแข็งรู้你那鬼鬼干的呀？你不要，你拉过拉边。啊？呀嘞，大爷，我嘛，吸收都嘛来滴了呗。给，那些你他妈说，你就说马油噶，打 K 了 ，two K 了，打 P 下打嘞，那些你他妈的发卡了，就 rich 哦，刚来这样的 ，rich 都刚刚他妈把嘞，都刚刚一边的给表，的给表了。马油 finding 呢？哎，别挂了，哎，别挂，啥的嘛，别念你不拉大爷。嗯，大概多少？没闹。嗯，我要玩个比较没喏，这比不嘛，带来点的比较好呀。哎，比较挂了，刚才太差了呀，我等眼睛，等眼睛哪里不露的？多少？别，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 
야, 아니면 페이스북 누르는 거. 페이스북 누르는 거. 야, 그래. 비디오 뒤에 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 후자 뒤에 뒤에 후자. 응, 페이스북 페이스북 누르는 거. 오케이, 저 하나 가오메 하나 가오메. 뭐야, 뭐? 둘이 이거 아베. 만에 아비야과 만디야, 그냥 아비 코라. 호우, 사리야 아비야과 다요. 저 초도 태면 비오네, 다요. 칠판이야. 또 뭐야, 지라이메. 되게 비오라. 저놈 비오 나래라. 호 아비야과로 호 쇼네 나네스라. 사리야 뭐 비네리, 너. 아까 뭐 저놈 마이오 저놈 비오지 않았지마. 호 마이베 또 쇼와이라 뭐 칠판이야. 아까운도 또 아비야마. 아야 민호 아비야과로 쇼나봐. 바자오 쇼나, 냐자오 쇼나. 저놈 뭐 자지. 어르마. 마이베 꼬 아이도 꼬. 아까운도 파이데 마냐. 쉬샤. 호 아비야마. 아라오 민호 아무비베네. 호 로요메. 냉장하네 변해 알로 변해 후아이로고 아비야래 다예 바비비 파이데 디디웨 제웨마라 나웨 디웨 탄나이마도 수다오몬데 다예 어로 다 럭웨 럭웨로 변해 가오니 떼라게 바오 라이스트링리마 띠또마올라 바마레 럭웨 떼라게리 호가 맨맨 아오마 마리오가 투 나이유마 바 럭웨 바냐 노 마칸리 야라레 지오 노 떼초 가오니라 뽀에마사데 럭웨 소라라 시디예 노 나야메 哦, 아, 나, 얘, 뭐, 别的, 喏, 别的, 呢, 别的, 呢, 哦, 아, 나, 얘, 뭐, 뚜, 뭐, 뚜, 大爷, 妈, 又, 디보, 쇼, 쇼, 미, 리, 看, 나, 뭐야, 개, 别, 지, 呢, 디보, 야, 너, 나, 개, 别, 다, 뚜, 别, 高, 来, 디보, 야, 妈, 디, 라, 妈, 又, 啊, 我, 阿, 别, 야, 妈, 我, 디보, 뚜, 뭐, 高, 来, 高, 来, 妈, 妈, 又, 好, 了, 这, 개, 别, 라, 我, 我, 高, 来, 妈, 又, 高, 来, 啦, 뭐, 高, 啦, 这, 나, 뚜, 뚜, 高, 来, 我, 看, 나, 너, 와, 所以, 뚜, 啊, 개, 얘, 别, 대, 别, 디보, 妈, 뚜, 개, 别, 别, 더, 나, 我, 래, 뚜, 나, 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 妈, 리, 아, 라, 자, 아, 뚜, 시, 别, 야, 好, 더, 저, 너, 별, 쟤, 나, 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 러브웨모 러브웨 벼라래. 별로 러브웨요. 딜라우다오 마 쇼우니만 러브웨 라러. 딜라우다오 마 칸 칸이야 룰레고 러브웨 라러. 오가. 마리오 자 나가오메래. 나가오메 AC 빌로야래. 투 까오노 까오라비. 투 비안노 예라비오 노. 게이네마 원이야. 투 예데예 피니야 라자. 노. 아자 봐. 오 까오라이다 과. 아라래 마리오 더 까오이마 과. 고광 들어 예예 이거 돼. 브릿지. 브릿지가 들어 예예. 걔 띠리가 비워 200 저러 시야. 떼리 넘어 가려 내비 봐. 아래 아베 nga 벼라. 호대 호. 못 가온다. 후. 까운데 리. 에. 까운데 과. 까운데. 더 까운데 과. 바비래. 또 까운다. 또 칸바. 에 찌가 레리 못 내울라. 찌가 못 내. 보아 보아 막 카디 동 펴다 오면 너 nga 벼 비와. 찌가 레루. 어. 내울라. 봉시야 리. 아, 디가 막 가온네 야. 마리오아. 내 넘고 비. 멜레노 고주야마베 노. 아, 아라 크리야 끼야 나게 비도. 괴라. 아, 벼라. 와, 메 아라노 못 나요, 나이. 에시리 노 아지가 리 레라이. 아제 몰라. 아까운도 세이 신비 마 빗리. 뭐두와 야쿠와 야 타임 바나 마죠. 또 빗매. 아, 나도 거 타빈 쇼미 리. 노 치비 와 노. 로. 아, 위로 포가 와. 나 왜 나 왜 나 왜 막고. 아니요, 아니요, 아니요. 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 好呢嘛，都不需要。不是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 ，就多阿比话，自家没来过就，这比我只有我，这个没来过呀，自家该没得来过呀，喏，就那老几。自家来呀，哎，大爷喏。干路过的马里奥把酒家来没得，干马里奥听没得，反正嘛呀，这多啊，反正这呢，只能把听的嘛好过，马里奥听的嘛，干不了，再不再再，只能只能只能那么看，阿妈那个干了，只能啊。tao tiri đây này mày biểu ra tiri đây mày là hậu đề li hồ chân ru mày nu sao đúng rồi mày nu ai đó ai đó rồi khổ rồi quá hậu đề mày là à cho mà Mario fan này biểu ra ba cho tôi show hộp ba cái nghe gì này cho cha này nghe gì này cho fan Abi nó fan này mà biểu u cho nó biểu ra cả à Mario fan này ba bây giờ lưu điều rồi show này gì này cho ông mà về tay rồi cái số ra show này rồi xin mà về ba bây giờ cô ấy ai đó của cô Abi hậu đề mày là nào nào bây giờ bây giờ khám bắt đầu rồi bảo luôn gì hậu đề hậu cô bé
အဲအဆင်ပြေလာမှာပါအာရှုံးလို့အာမပေးဆိုတာမဖြစ်စေချင်ဘူးနော်မင်းတို့တိတ်ခံကြတယ်အဲသူ့ဖန်တို့တိတ်ခံကြတယ်ဘောနော်အာသူလည်းစိတ်တက်ကြအာငါဖန်တွေကငါရှုံးတဲ့ခါကျရင်ကောင်းအာမပေးဘူးလို့ပါတော့သိတယ်မလားနော်အဲ့လိုဖြစ်တာပေါ့ကန်တိုရေးတယ်မာရီယိုဘက်ကလိုက်ပြီးမကတ်စပါဟောဘူးလေဘရာသာကျွန်တော်ချင်းချင်းလေးပြောပြတာလေတကယ်ချင်းရဲ့Make all the demons quiet, yeah, we